နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ရဲ့မွေးနေ့မှာစူတောင်းပေးတဲ့သူတွေနဲ့ဖမ်းပန်လို့ဖမ်းဆီးထားတဲ့သူတွေကိုတရားစွဲဆိုထားကြောင်းစစ်ကောင်စီကသူတို့ရဲ့ဝါဒဖြန့်မီဒီယာကနေကြေညာပါတယ်။ဖမ်းဆီးခံထားတဲ့သူတွေဟာတော်ဆန်းစုကြည်ရဲ့မွေးနေ့ဖြစ်တဲ့ဇွန်လ19ရက်နေ့မှာပန်းပန်တဲ့သူဈေးတွေလမ်းတွေမှာပန်းပွင့်ပန်းစည်းကင်တဲ့ဖမ်းဆီးခံထားသူလူမှုဆက်သွယ်ရေးကွန်ရက်တွေပေါ်မှာပန်းနဲ့ဓာတ်ပုံရိုက်တဲ့သူတွေနဲ့တော်ဆန်းစုကြည်အတွက်မွေးနေ့ဆုတောင်းပေးတဲ့သူတွေဖြစ်ပါတယ်။လူမှုကွန်ရက်ပေါ်မှာမွေးနေ့ဆုတောင်းစကားတင်တဲ့သူတွေပန်းပုံရိုက်တင်တဲ့သူတွေတမကဈေးတွေလမ်းမပေါ်မှာစကားတွေထိုးပြီးလိုက်လံဖမ်းဆီးကြတာနိုင်ငံတော်စုစုပေါင်း100ဝန်းကျင်ရှိခဲ့ပါတယ်။ဒီပန်းကင်ထားလို့ဆိုပြီးတော့ဖမ်းဆီးတဲ့လုပ်ရည်ဒီမှာအမျိုးသမီးအများစုအဖမ်းခံရတယ်။ဒီသွေးဥတန်းယူလုပ်ရည်ဟာဆိုရင်စေအုပ်စုရဲ့ဖွာရအာပြင်းထန်တဲ့ဖွာရအယူဝါဒပေါ့နော်ဒါကိုမြင်ရတယ်။ပြောရမယ်ဆိုအမျိုးသမီးတူရဲ့မွေးနေ့ကိုအမျိုးသမီးတွေကပန်းနဲ့ကွန်ပျူတာလူတို့ကပန်းနဲ့ကွန်ပျူတာဒါကိုမနာလို့မရှုဆုံးမရှုစိတ်နာတော့လည်းမြင်နေရတယ်ပေါ့နော်တချိန်ထဲမှာဒီလိုမျိုးအကြမ်းမဖက်ဆန္ဒထုတ်ဖော်တဲ့လုံရလေးတွေကိုတော့မှနိုင်ငံကြီးရင်ကျက်မှုမပြနိုင်ဘူးဆိုတော့ဆေးဥစုရဲ့သဘောထားသေးတယ်မှုကိုလည်းလူတို့ကပိုပြီးထင်ထင်ရှားရှားမြင်လာရတယ်အာပြောရမယ်ဆိုရင်ဒီလုံရတီမှန်သမျှသည်ဘီလိုပြီးနေမှုမှန်သမျှသည်အခုဘတ်ပေါင်းဆောင်ကတော်လန်ကြီးကိုပိုပြီးတော့အားကောင်းလာဖို့ပဲဖြစ်ပါတယ်ဒေါန်ဆန်းစုကြည်ရဲ့မွေးနေ့နဲ့ပြည်လုံးကျပန်းစပိတ်လှုပ်ရှားသူတွေကိုဖမ်းဆီးနိုင်မှုအတွက်စစ်ကောင်စီရဲ့ဝါဒဖြန့် Telegram Channel တွေကအချက်အလက်တွေစုဆောင်းပြီးဖမ်းခိုင်းကြတာလည်းတွေ့ရပါတယ်။ဒီလိုဖမ်းဆီးမှုတွေကြောင့်စစ်ကောင်စီအုပ်ချုပ်နေတဲ့အာဏာသိမ်းနှစ်နှစ်ကျော်ကာလအတွင်းမှာတရားဥပဒေစိုးမိုးမှုနဲ့လူခွင့်ရေးတွေဟာဆုံးရှုံးနေပြီးစစ်ကောင်စီရဲ့ဗဇက်တဲလက်ထက်ကအာဏာနဲ့အမိန့်ကပဲအတီးဆိုတဲ့သဘောမျိုးတည်ရောက်နေလို့ပြည်သူတွေရဲ့တရားနီလန်းကြကြဆန္ဒထုတ်ဖော်ပြောဆိုမှုတွေကိုလစ်လျူရှုပြီးအခုလိုမဲမဲစရိုက်ဆန်ဆန်လှုပ်ဆောင်နေရဖြစ်တယ်လို့မြမအမျိုးသမီးတမက BWU ဖွဲ့ရဲ့အကြံပေးဒေါ်တင်နေညိုကပြောပါတယ်ဒီကတော့ဒါမဲမဲစရိုက်ဆန်ဆန်လှုပ်တာပဲလေနော်ဟိုခိုးမယ်ဝက်မယ်မရင်းကျင့်မယ်သူတွေကဒါသူတို့အတွက်ဟိုခွင့်လွှတ်လို့ရတယ်ဆိုပေမဲ့အခုနလိုမျိုးပေါ့နော်လူခွင့်ရေးဆိုင်ရာကိစ္စရယ်လုပ်မယ်ဒီမိုကရေစီရေးနဲ့တရားမျှတရေးလုပ်မယ်ဆိုဒါတို့ရဲ့အကြီးမားဆုံးရန်သူလို့သဘောထားပြီးတော့မှဟိုအကြီးလေးဆုံးအဖြစ်တွေပေးလစ်ပေးထားရှိတယ်ဒါတို့အနေနဲ့ကတော့ဒီလိုမျိုးဟိုလှုပ်ဆောင်မှုကခုနပြောသလိုပဲသူတို့စီမှာဒီအကြောက်တရားတရက်အကြောက်တရားတရက်ကအရန်ကိုကြီးစိုးလွန်မိုးနေတဲ့အနေထားရဲ့ဟိုနောက်ဆက်တွဲပေါ့နော်တုတ်ပြန်မှုတစ်ခုပါပဲဆိုတော့တစ်ဖက်ကကြည့်မဆိုဒါကြီးကလှုပ်ဆောင်နေတဲ့ပုံစံကတကယ်ကိုဟိုဘယ်လိုကောမလဲဟိုဒိဗ္ဗံမရှိတဲ့လှုပ်ရက်တွေဖြစ်တယ်ဟို10နှစ်လောက်ထောင်ချလိုက်တယ်တို့နှစ်20ထောင်ချတယ်အားလုံးကတို့ပါဇက်ထဲမှာပဲရှိတာပဲလေဆိုတော့ဥပဒေဆိုတာတို့ရဲ့ပါဇက်ထဲမှာတို့လက်ထဲမှာပဲရှိတဲ့ခါကြတော့တိုက်တယ်လို့မျိုးပတ်မှတ်ဟိုလှုပ်ဆောင်လို့ရနေတဲ့အနေထားတော့ဟိုဖြစ်နေတာပေါ့လေနော်အခုလိုပန်းပန်နာကိုတရားစွဲဆိုတဲ့ပေါ်တရားလွတ်တော်ရှင်တွေတူကတော့ဒါဟာအာဏာရှိသူတွေကသူတို့အာဏာတည်မြဲဖို့ထုတ်ပြန်ထားတဲ့အမိန့်အာဏာတွေဖြစ်လို့တရားဥပဒေအရမျှတမှုရှိမရှိဆိုတာထက်လူ့အခွင့်အရေးချိုးဖောက်မှုတွေကပိုဆိုးနေတယ်လို့မြင်မိကြောင်းလဲသုံးသပ်ပြောဆိုထားပါတယ်